မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Talk Party Group Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်စာအုပ်ကတော့ဆရာကြီးအကြွေရေးသားတဲ့ငုတ်တုတ်ထင်ရှားရေးပေါ်များစာအုပ်ကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာစီစဉ်လေးကိုမစတင်မီ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာဤစာအုပ်ကိုရေးသားသောဆရာကြီးအကြွေအားလည်းရုပ်သေးလေးစားသမှုနဲ့ကာရဝပြုအပ်ပါတယ်ခင်ဗျာကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်းခါကလွန်စွာစိတ်ရင်းကောင်းသူဖြစ်၏တစ်ဖက်သားကိုကူညီရမည်ဆိုလင်ကိုအောင်ထွန်းလောက်တက်တက်ကြွကြကူညီတတ်သူမရှိကျွန်ုပ်မတွေ့ဘူးသေမောင်ညာဝင်းနဲ့ကိုအောင်ထွန်းမှာဘေးရင်မေးရင်မှအဆွေခင်မွန်းဖြစ်သွားကြသည်တယောက်ကထုတ်ဝေသူတယောက်ကစာရေးဆရာအတိတ်ဘဝကရေးဆက်ပဋ္ဌာန်းဆက်ကြောင့်ရန်ညံဖာမှာဘေးရင်လာကြည့်ရင်စုံသီးမိကြခြင်းဖြစ်သည်လူတို့မိသည်အကျိုးပေးခြင်းရောက်လာသောအခါဤသို့လင်အကြောင်းတင်လာတတ်မည်မင်းသိန်းခါရောမောင်ညာဝင်းမှာအကျိုးပေးခြင်းတန်လေသည်ယခင်ကမင်းသိန်းခါသည်လုံချင်းသုံးအုပ်နှင့်အညာတရဘဝမှနာမည်ရကားသာရှိသည်ယခင်ကညာဝင်းစာပေသည်လုံချင်းအတန်နှင့်ထုတ်ဝေသူလောကတွင်နာမည်ရသာသာရှိသည်မင်းသိန်းခါနှင့်ညာဝင်းစာပေညာဝင်းစာပေနှင့်မင်းသိန်းခါပူးပေါင်းမိကြသောအခါစာရေးဆရာရောထုတ်ဝေသူပါရှမ်းရှမ်းတောက်သွားသည်မင်းသိန်းခါသည်ပုံနာဘကွန်နှစ်တွဲနှင့်စာပေအထွတ်ထိပ်သို့ရောက်လာ၏လုံချင်းလောကတွင်ရှေ့ရရှိနေသောစူပါများကိုကြော်ဖြတ်ခါထိတ်ဆုံးသို့ဝုန်းငနယ်ထို့တက်သွားသည်ကိုအောင်ထွန်းခေါ်မင်းသိန်းခါကလုံချင်းလောကတွင်အုပ်ရည်အရနာမည်အရတိတ်ခါအရငွေကြေးအရမိသည့်စာရေးဆရာမှမတုဖက်နိုင်သောရင်ပေါင်မတန်းနိုင်သောပြိုင်ဆန်ရှားစာရေးဆရာကြီးဖြစ်သွားလေ၏ညာဝင်းစာပေမှာမင်းသိခိုင်ဝိတ္ထုများနှစ်လတအုပ်သုံးလတအုပ်နဲ့မှန်မှန်ထွက်လေ၏ထွက်သည်မလဲပြိုက်ခနဲ့ပြိုက်ခနဲ့ရောက်မလောက်အောင်မှန်မှန်ကုန်လေ၏ကျွန်ုပ်၏လက်သုံးစကားနဲ့ပြောရရင်ကိုအောင်ထွန်းခေါ်မင်းသိခါမှာစူပစူပါစူပါအခါတသိန်းစတားဖြစ်သွားကြပြီသည်လူတို့မိသည်မိမိ၏အခြေအနေကိုတိုးတက်လာလျင်အနည်းငယ်များဘဝမေ့တတ်၏အောက်ခြေလွတ်တတ်၏မိုးမမြင်လေမမြင်ဖြစ်တတ်၏စိတ်ကြီးဝင်တတ်၏ကိုအောင်ထွန်းကထိုသို့မဟုတ်မိမိဘဝချင်းနေမြင့်တက်လာလေနူးညံ့သိမ့်မွေ့လေလေနှိမ့်ချလေလေလူအများနဲ့အဆင်ပြေအောင်ပေါင်းသင်းတက်လေလေကိုအောင်ထွန်းသည်နာမည်မိုးပေါ်ရောက်ချိန်ကလောင်ပြငွေသီးချိန်တွင်ဘဝမမေအောက်ချိန်မလွတ်မိုးကိုလည်းမြင်၏လေကိုလည်းမြင်၏ရှင်းရှင်းရေးရလင်ကိုအောင်မြင်မှုနဲ့ကိုလူမမိုးအောင်နေတတ်သည်ဘာမာနမှမရှိဘဲတဟေးဟေးတဟာဟာနဲ့လူချစ်အောင်နေတတ်သည်ဘလို့လဲဂုရုကြီးရရေးလာကြီးလားမဂဇင်းစာဆောင်မှန်သမျှလဲဂုရုကြီးမှာပါတာတော်တော်ရှားနေမဂဇင်းတိုင်းစာဆောင်တိုင်းမှာဂုရုကြီးနာမည်ကြီးတဲ့ဖြစ်နေပါလားဗျာဟမ်ဖုတ်ကလေးတင်ကားတွေဘယ်သွားထားလဲဒီနေ့တနေ့ကျွန်ုပ်နဲ့စုံမိကြိုက်ကိုအောင်ထွန်းကရည်သွန်းသေးသည်ကျွန်ုပ်တို့နှစ်ယောက်မှာမတွေ့လိုက်နဲ့တွေ့လိုက်တာနဲ့ရည်စရာတွေပြောလို့ရှိသည်နှစ်ပေါင်းများစွာအတူတကွပေါင်းသင်းလာကြသောစာပေငယ်ပေါင်းများဖြစ်၍ဒုနဲ့တူတန်ရောစဉ်ကြီးကြသည်ရရတယ်လူကလေးကျွန်တော်ကလူလေးလို့စူပါခါတသိန်းစတားမဟုတ်အခါတရာလောက်ပဲစတားတာလူလေးမောင်ထွန်းကစာအုပ်တို့ရေးရင်သိန်းချီပြီးတော့ရတာအဲကျွန်ုပ်ကတပုတ်တပုတ်ရေးရင်ထောင်ကနန်းလောက်ပဲရတာဝင်ငွေချင်းကမိုးနဲ့မြေလို့ကွာတယ်ကွတလားတလားငါမှခါနာခါရီခါဖို့အတွက်ကအများကြီးကိုရေးရတယ်တကယ်ချင်းကျွန်ုပ်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်းခါသည်ကျွန်ုပ်ပေါ်တွင်လွန်စွာကောင်းခဲ့သူဖြစ်သည်များစွာကူညီခဲ့သူလည်းဖြစ်၏ကျွန်ုပ်လက်ရှိနေထိုင်ရာအမှတ်865မင်္ဂလာလန်းစက်နှစ်ရက်ကွက်တောင်းကလာပါမှာခြံနဲ့အိမ်ကိုရောက်ကလူစရာရှိတာလှူဒန်းပြီးသူနဲ့အတူလာနေဖို့ခေါ်သည်စားဝတ်နေရေးကျန်းမာရေးအစသူတာဝန်ယူမိဟုအာမခံပါသည်လောကတွင်သူတက်ကောင်းသောအဆွေခင်မွန်းသည်ပင်သူ့လောက်ကောင်းနိုင်မည်မထင်ကျွန်ုပ်နဲ့ကိုအောင်ထွန်းမှာဤမြအထိယဉ်နီး၍ဤသို့လျင်တန်ရောစဉ်ရှိကြသည်ကျွန်ုပ်တို့ဤတန်ရောစဉ်မှာစာရေးသူချင်းတန်ရောစဉ်ဖြစ်၏။မောင်ညာဝင်းနဲ့သူဤတန်ရောစဉ်ကြတော့တမျိုးမိဘနဲ့သားသမီးတန်ရောစဉ်ဟုခေါ်ရမည်ထင်သည်။မင်းသိန်းခါသည်မိဘနေရာ၌ရှိ၏။မောင်ညာဝင်းနဲ့မထေးသေးမော်တို့သည်သားသမီးနေရာ၌ရှိ၏။မင်းသိန်းခါသည်မောင်ညာဝင်းတို့ကိုသားသမီးလိုဆုံးမသည်။သားသမီးလိုအရေးပေးသည်။သားသမီးလိုအလိုလိုက်သည်။မောင်ညာဝင်းသည်မင်းသိန်းခါကိုမိဘလိုယူသေးသည်။မိဘလိုလေးစားသည်မိဘကိုပြုစုသလိုမင်းသိန်းခါကိုပြုစုသည်သူတို့ဆက်ဆံရေးကစာရေးဆရာနဲ့ထုတ်ဝေသူဆက်ဆံရေးမဟုတ်
မိဘနဲ့သားသမီးဆက်ဆံရေးမျိုးဖြစ်သည်ဆရာကြီးဆရာကြီးဝတ္ထုတွေကိုကျွန်တော်ရုပ်ပြပြန်ထုတ်ကြည့်ရင်ဖြစ်လိမ့်မယ်ထင်တယ်ဗျအေးဖြစ်မယ်ထင်လဲလောက်လကွာမင်းသိခါသည်လူပတ်များသောဆာရေးဆရာဖြစ်သည်စာဖတ်ပရိသတ်အများစုသည်မင်းသိခါဝတ္ထုများကိုတရှိုက်မမတ်ဆွဲလန်းကဖတ်ကြသည်စာပလင်းနဲ့မောင်ခရီစီတွေပရိုဖက်ဆာဒေါက်တာစိတ်ဖွားခရီစီတွေပုံနာပကွန်ခရီစီတွေမြမပြီမှာအများကြီးရှိသည်ဒါလောက်လူဖတ်များသောဇလံတိထားပြီးဖြစ်သောဝတ္ထုများကိုရုပ်ရှင်ပြန်ထုတ်လို့ဖြစ်ပါမလားရောင်းလို့စွန်မမလားဈေးကွက်ရှိပါမလားမောင်ညာဝင်းကဘာမှမစင်းသားတော့မင်းသိခထံမှခွင့်ပြုချက်ရသည်နှင့်ညာဝင်းစာပေမှထုတ်ဝေခဲ့ပြီးသောမင်းသိခဝတ္ထုများကိုရုပ်ပြပြန်ထုတ်လေသည်အံ့ဩစရာကမင်းသိခသည်လုံရင်လောကတွင်စူပါဖြစ်သလိုရုပ်ပြလောကတွင်လည်းစူပါဖြစ်သွားသည်မင်းသိခ၏ရုပ်ပြများရောင်းကောင်းသည်လက်မလဲအောင်ရောင်းရသည်အခြားတိုက်များမှလည်းမင်းသိခ၏ဝတ္ထုများကိုရုပ်ပြထုတ်ရသည်ထိုရုပ်ပြများလည်းရောင်းကောင်းရပါသည်ဝတ္ထုကိုရုပ်ပြလုံသောအခါချိုးရင်းချက်များရှိတတ်သည်ဝတ္ထုကစိတ်တိုင်းကြရေးလို့ရသည်ကြိုက်သလောက်ရေးကြိုက်သလောက်ရှည်လို့ရသည်ရုပ်ပြကကန့်သက်ချက်ရှိသည်ဝိတုကြီးတအုပ်လုံးကိုရုပ်ပြတအုပ်ထဲနဲ့လိမ့်ပတ်လည်အောင်ရေးရသည်ဇညွန်းခွဲတတ်ဖို့လိုသည်မလိုအပ်သည့်များကိုခြံထားကလိုအပ်သည့်များကိုပါအောင်ထည့်ရသည်တခါကမင်းသိခါ၏ဝိတုကိုဇညွန်းခွဲသောရုပ်ပြသမားတယောက်ဤစကားမှာအလွန်ဝမ်းနည်းစရာကောင်းသည်ဆရာမင်းသိခါ၏ဝိတုမှာအဓိကဇက်ကောင်2ယောက်ဖြုတ်ခဲ့ပြီး3ယောက်ထဲနဲ့ရုပ်ပြတအုပ်ဖြစ်အောင်လှုပ်လိုက်ရတဲ့ဂုရုကြီးတဲ့ဤသို့လျှင်မမျှော်လင့်မဲနဲ့ဇလန်းပုံစံပြက်ခဲ့ရသောရုပ်ပြအချို့လည်းရှိခဲ့သည်ချုံငုံသုံးသက်လျှင်မင်းသိခ၏ရုပ်ပြမှန်သမျှရောင်းကောင်းခဲ့ကြသည်လားယခုလည်းရောင်းကောင်းနေသည်လားမောင်ညာဝင်း၏မွေးရက်မှာလွန်စွာအံ့ဩဖို့ကောင်းသည်16ရက်ဖွာခွန်ကနန်းသမားဖြစ်နေသည်မောင်ညာဝင်းနေထိုင်ရာကလည်းလွန်စွာဆန်းသည်အမှတ်117ရွှေတောင်နံရင်တို့လျင်တစ်ကနန်းသုံးလုံးဆိုင်နေပါကနိုင်ငံခြားသွားရတတ်သည်လေတနေ့တနေ့မောင်ညာဝင်းသည်မင်းသိခထံရောက်လာပြီးသူအတော်နေမကောင်းဖြစ်နေကြောင်းရှုံ့မဲ့မဲ့နဲ့ပြောသည်ဒါယောဂလည်းမေ့ကြည့်သောအခါအသေးရောင်ယောဂဟုဖြေသည်မောင်ညာဝင်းသည်သူလာတိုင်းလာတိုင်းမင်းသိခကိုလက်ဆောင်တစ်ခုမဟုတ်တစ်ခုပေးတတ်သည်ထိုနေ့ကစေဘုံမိจิตတစ်လုံးလက်ဆောင်ပေးသည်ဆရာကြီးစီးကြက်တောင်းရင်မင်းကြီးကိုမင်းသိခသည်သူ့ရဲ့ဇက်ကောင်စာပလင်းနှင်းမောင်ကဲ့သို့စီးကြက်ကြိုက်သည်နှင်းမောင်တောက်တာကရေခဲတောင်စီးကြက်သူတောက်တာကငါးသုံးလုံးစီးကြက်မောင်ညာဝင်းသည်ဆရာအကြိုက်ကိုတည်၍မိချစ်ကိုလက်ဆောင်ပေးခြင်းဖြစ်သည်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိခသည်မောင်ညာဝင်းကမ်းပြီးသောမိချစ်လေးကိုလှမ်းယူရင်းရင်ထဲတွင်ထိတ်ခနဲဖြစ်သွားသည်မိချစ်ဘေးတွင်ရေးထားတာကကင်ဆာကာမီယပညာတွင်အမြင်နမိတ်အတိတ်လက်ဆောင်အတန်တပောင်ဟုဆိုယူစကားရှိသည်ယခုမြင်ရသောနမိတ်အားအသေးကင်စာဟုပြနေသည်မင်းသိခစိတ်မကောင်းမိမိရဲ့သားသမီးလိုချစ်ခင်ပြီးတန်ရုံစင်ထားသောမောင်ညာဝင်းကိုမှဒီယောဂါကလာဖြစ်ရသလားကျွန်တော်တော့နိုင်ငံခြားသွားကူမယ်ဆရာမင်းအိမ်နံပါတ်ကတစ်သုံးလုံးဆိုကြတဲ့ကနိုင်ငံခြားသွားမယ်ခင်ကလည်းရှိနေတယ်မောင်ညာဝင်းသည်သူ့ရဲ့အသေးယောဂါကိုနိုင်ငံခြားတိုင်းပြည်တစ်ပြည်၌သွားကူသည်ထိုနိုင်ငံမှာမင်းသိခတံနေစဉ်ဖုံးဆက်၍သူ့ရဲ့ကျမ်းမာရေးအခြေအနေကိုအသိပေးသည်ယောဂါကကျွမ်းနေပြီငွေကုန်ကြေးကြခံကနိုင်ငံခြားသွားကူတော်လဲရတော့အမတင်မောင်ညာဝင်းရဲ့အတန်များတဏိတခြားတိုးတိမ်လာသည်ရောက်စားကဆက်တုံးကအတန်မာသလောက်ရက်တော်ကြားလာလျင်အတန်တွေအားပြော့လာသည်တိုးလာသည်တိမ်လာသည်ကျွန်တော်ညာဝင်းပါဆရာအေးပြောဟိုဆရာအောင်မှာကျဲလို့ပါအတန်တိုးလွန်းသဖြင့်အားဆိုင်နားထောင်ရသည်ဟိုကျွန်တော်မရှိတော့ပေမဲ့ညာဝင်းစာပေတိုက်ဆိုတာတော့ရှိနေသေးတယ်ဆရာဟာရှိရမှာဗောကွမင်းလည်းရှိရမယ်မင်းစာပေတိုက်လည်းရှိရမယ်မဟုတ်ဘူးဆရာကျွန်တော်ချင်းနေကျွန်တော်သိပါတယ်ကျွန်တော်စာအုပ်တိုက်ကိုတော့ဆရာပြစ်မထားပါနဲ့နော်အေးစိတ်ချပါကွာငါအသက်ထင်ရှားရှိနေသေးရတော့မင်းရဲ့စာအုပ်တိုက်လည်းရှိနေသေးရမယ်ယေຊုတင်ပါတယ်ဆရာညာဝင်ဖုံးပြန်ချသွားသည်ယေຊုတင်ပါတယ်ဆရာဟုပြောရင်အတန်ကတဖြည်းဖြည်းတိမ်ဝင်သွားသည်ကိုမင်းသိခသတိပြုမိသည်
ဝတ်စားပေမလဲနိုင်မယ်ဘုဒ္ဓထောင်ဖရာသူအာချင်းပြေသည်မောင်ညာဝင်းအတွက်လိုအပ်သောရတရားကိုခြေသည်မောင်ညာဝင်းကျမ်းပါပါသည်ချမ်းသာပါသည်ယောဂဝေဒနာတက်တာပါသည်မကြမီမြမပြည်သို့ပြန်လာနိုင်ပါစေဆူတောင်းနေရတော့လဲထဲ့နေသည်မကြကျင်သောတရင်ကိုမကြခင်ကြားရတော့မည်ဟုအလိုလိုသိနေသည်မင်းသိန်ခါသည်ဘုဒ္ဓထောင်ဖရာတွင်လုံတဲ့နာတွေလုတ်ခဲ့ပြီးရွှေတောင်တန်းမှညာဝင်းစာပေတိုက်သို့ပြန်လာသည်တိုက်ရှိတွင်ဒူတွေရုပ်ရုပ်သေးသေးဖြစ်နေသည်တရပတ်မိုးထသောမန္တပ်ကိုတွေ့ရသည်မန္တပ်ထဲတွင်ကလထိုင်တွေခင့်ထားသည့်သပွဲတွေပြင်ထားသည်သပွဲပေါ်တွင်ကွာစီထည့်ထားသောပုဂံလေးတင်ထားသည်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါသည်အခင်းကျင်းကိုကြည့်ကမောင်ညာဝင်းတယောက်သွားရှာကြည့်ပြီအသက်မကုန်မီမိမိကိုနောက်ဆုံးမှာခဲ့ခြင်းဟုစိတ်မကောင်းစွာတီးလိုက်ရလေသည်ကျွန်ုပ်တို့အလဲတန်းကျောင်းသားဘဝအတန်းပိုင်ဆရာသည်နိုးပိန်နိုးကင်းဟုမကြာခဏပြောလေရှိအတိတ်ဘယ်ကအနာမခံလျင်အသာမဆန်ရဟုဖြစ်သည်အောင်မြင်ရင်းရအောင်ကြိုးစားရာတွင်အနာခံရ၏အနာခံနိုင်မှသာနောက်ဆုံးတွင်အသာဆန်ရသည်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါ၏စာပေခရီးအကြောင်းကိုရုပ်ရှင်မြတ်မှမဂ္ဂဇင်းတွင်စာစီသမားဘဝမှညာဝင်းစာပေလိုက်တွင်ရှမ်းရှမ်းတောက်စာရေးဆရာကြီးဖြစ်သည်သည့်အတော်လေးစုံလင်အောင်ကျွန်ုပ်ရေးပြခဲ့ပြီ။ယခုလတွင်မင်းသိန်ခါဤစာရေးဟန်နှင့်သူ၏ဇက်ကောင်များအကြောင်းကိုဗဟုသုတရပွဲဆက်လက်ရေးသားပေးရန်။မင်းသိန်ခါဤစာရေးဟန်မှာရှေးရိုးဆန်သည်၊ရိုးရိုးရှင်းရှင်းရေးသည်၊ထိမိအောင်ရေးသည်၊ဖတ်သူနားလည်အောင်ရေးသည်။ကျွန်ုပ်နှင့်မင်းသိန်ခါမှာစာပေဟောပြောပေါင်းများစွာတင်နှစ်ပေါင်းများစွာအတူတွဲဟောခဲ့ကြသောဟောပေါ်ဟောပဲများဖြစ်ကြသည်။သူနဲ့ကျွန်ုပ်သည်ရေးပေါ်ရေးဘက်တာမကဟောပေါ်ဟောဘက်များလည်းဖြစ်ကြသည်ဟောပြောဝဲတိုင်းလူလူတွင်မင်းသိန်ခါသည်သူ၏စာရေးဟန်နှင့်ပတ်သက်၍ကြားညက်ဟောပြောတတ်သည်ကျွန်တော်ရဲ့စာရေးနည်းကတော့ဆိုရေးခြင်းပါပဲဆိုရေးတယ်ဆိုတာဝါကြတဲ့ကြောင့်မရေးမိမှကိုယ့်ရဲ့စိတ်ထဲကဆိုကြည့်လိုက်တယ်စာမချောဘူးထင်ငေါ်နေမယ်ဆိုရင်တော့မဟုတ်သေးဘူးစာချောအောင်မထင်မငေါ်အောင်ဆိုပြီးမှချရေးတာပါဥပမာကျွန်ုပ်ဒီတနေ့တနေ့ကြောင်မြောက်ရှိနေရင်တွင်စာရေးနေစဉ်ကျွန်ုပ်၏မိတ်ဆွေဆရာကြီးအကြွေးရောက်ရှိလာလေ၏ကျွန်ုပ်ကဆိုကိုကြီးခုမေးသောအခါဆရာကြီးအကြွေးကဟမ်ဘာဆိုရမှလဲကိုအောင်ထွန်းခေဟောင်းလားအနှစ်20လားကာလာပေါ်လားခုပြန်ပြောလေ၏အဲ့ဒီတိုင်ရေးတာပါပဲသူဟောပြီလင်နောက်ဆုံးပိတ်ပွဲသိမ်းအဖြစ်ကျွန်ုပ်ဟောရမည်ဖြစ်သည်ကျွန်ုပ်ကိုရည်ညွှန်းပြီးအရှုံးဖောက်လိုက်သောအခါပေးတတ်သည်သဘောကျစွာနဲ့တအုံအုံကြီးကြလေ၏မင်းသိန်ခါ၏ရေဟံမှာဆရာကြီးရွှေဦးတောင်ဆရာကြီးတကုံရွှေများတို့၏ရေဟံမျိုးဖြစ်သည်ရိုးရိုးရှင်းရှင်းနဲ့ပေးတတ်နားလည်အောင်ရေးခြင်းဖြစ်သည်တခါတခါကြတော့လေဆရာကြီးရွှေဦးတောင်ရဲ့လမ်းကြောင်းတိုင်းလိုက်ရတာတွေရှိတယ်ဗျဆရာကြီးကဝိထုတပုံမှာခင်းစိန်ကြီးသည်ဘိုးပြုံးပြုံးလေ၏ဘိုးပြုံးကိုသိလိုပါကဘိုးမာများပြုံးသည်ကိုကိုယ်တိုင်သွားရောက်ကြည့်ရှုကြပါရန်အဲ့လိုဆိုပြီးတော့စာဖတ်သူကိုတာဝန်ပေးလိုက်တယ်။အဲကျွန်တော်လည်းဝတ္ထုတပုံမှာတော့စိုက်ကားသမားများဤကြားဝိုင်းကဲ့သို့တဟုကိုတဟုမခံညင်အောင်ပြောကြလေ၏။အဲ့ဒီလိုရေးပြီးမှစိုက်ကားသမားတို့ဤကြားဝိုင်းကိုလေ့လာလိုသူများလမ်းထိပ်စိုက်ကားဂိတ်တွင်သွားရောက်လေ့လာကြပါကုန်။အဲ့ဒီလိုရေးပြီးတော့စာဖတ်သူကိုတာဝန်ပေးလိုက်ရတယ်။မင်းသိခသည်စာရေးသားတွင်လက်စွမ်းပြသူမဟုတ်ဇလန်းဇက်ကွက်ဇက်အိမ်တွင်လက်စွမ်းပြသူဖြစ်သည်မင်းသိခိုင်ဝိထုများမှာစာဖတ်သူကိုအစမှအဆုံးထိလက်ကမချနိုင်လောက်အောင်ဇလန်းဇက်ကွက်အကွက်အလင်းအတိတ်အနက်တို့ဖြင့်ဆွဲခေါ်သွားသည်စာဖတ်သူစိတ်ဝင်စားအောင်ထူးခြားစမ်းကြံသောအဖြစ်အပျက်များနဲ့မောမှန်ထားသည်ရတ္တတကားနဲ့ပြောရရင်အံဘုဒ္ဓရတ္တဘယာနကရတ္တတို့ကိုအလေးကဲထားသည်တချို့သောဝိထုများတွင်ဟာတရတ္တကိုအကွက်ကြကြအသုံးချထားသည်ကိုတွေ့ရသည်သူ၏ဇလန်းဇက်ကွက်များထူးခြားသလိုဇက်ကောင်ဇက်ယုံများသည်လည်းထူးခြားစမ်းကြယ်သည်ဇက်ကောင်တော်များများမှာအပြင်တွင်တကယ်ရှိသူများကိုကိုစားပြုရေးဖွဲ့ထားခြင်းဖြစ်သည်ဘွန်ဟောင်းဆိုသောဇက်ကောင်နှင့်ပတ်သက်၍ကျွန်ုပ်ကမေးကြည့်သောအခါဘွန်ဟောင်းတို့ဥကွန်ဒီတို့ဆိုတာအပြင်မှာတကယ်ရှိတယ်ဟို၄000ခန့်ပြည်တော်ကြီးစံစံမှာစံစံကြီးလှုပ်ခဲတော့ကလှုပ်ဖို့ကြိုင်မဲ့တော်တော်များများတရုတ်လူမျိုးတွေဘွန်ဟောင်းဆိုတာကိုလျောက်ကကိုပဟုံးကိုအသွင်ပြောင်းထားတာကိုပဟုံးကအလုပ်ထဲမှာတော့ကိုတပက်အပြင်မှာတော့ကိုဆရာသူကဘုသူဒ္ဓတော်တော်ဆုံးအလားတူပင်စာပလင်းနှင်းမောင်ပရော်ဖက်ဆာဒေါက်တာစိတ်ဖွာ
မြိုင်မဟာမမလေးတို့လည်းအပြင်တွင်ကိုစားပြုထားသူများရှိကြသည်နှင်းမောင်ဝတ္ထုများတွင်နှင်းမောင်နှင့်ပူတဲ၍အခြားဆုံတောင်များလည်းထည့်ပေးထားသည်ထိုဆုံတောင်များသည်နှင်းမောင်လောက်မတော်မျက်နှာဖြူအရာရှိကိုကပ်ပါရပါလှုပ်နေသူများဖြစ်သည်နှင်းမောင်ဝတ္ထုများနှင့်မင်းသိန်ခါသည်နေကျဲအလိုတော်ကြီးများကိုလောင်ထားသည်မင်းသိန်ခါဝတ္ထုများမှာကြာတပရိနံတွေများသည်မမင်းဖြူမှမှန်ပြောမြိုင်မဟာမမလေးပုံနာဘကွန်ပုံပြတ်ပတ်မောင်မင်းသိန်ခါသည်ကြာတပရိကိုအာပြုသည်သူသည်ဘေးရင်ပညာနှင့်တွက်ချက်ပြီးမှဝိထုနာမည်ပေးသည်သူနှင့်တောက်ကြနံမှာသိမြတ်ပုံမပေါ်တေသောသူသည်သုတ်တန်သို့သွားသည်လုံရင်းဝိထုသည်ဈေးကွက်တွင်မအောင်မြင်ငယ်အယောင်ထိုင်းငယ်သည်ကြာတပရိအမိတဲ့ဝိထုတိုင်းရောင်းအားကောင်းနေရင်တွင်တောက်ကြအမိတဲ့ဝိထုကကြားညက်ခံလိုက်ရခြင်းဖြစ်ပါသည်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါသည်စာရေးဆရာနဲ့ဘေးရင်ဆရာပေါင်းဆက်ထားသောပုံကိုဖြစ်သည်တစ်ဖက်ကကြည့်ရင်ထိတ်ဆုံးရောက်စာရေးဆရာဖြစ်သည်လို့တစ်ဖက်ကကြည့်ရင်ရှမ်းရှမ်းတောက်ဘေးရင်ဆရာလည်းဖြစ်သည်ကျွန်ုပ်တို့ချင်းမှာလူရင်းလူယုံများဖြစ်၍တခါတော့ကျွန်ုပ်ကဒဲရုံးမေးကြည့်ဘူး၏ဟဲ့အောင်အွန်ထွန်းမင်းရဲ့ဝတ္ထုတွေထဲမှာဘေးရင်မညာကိုအားပြုထားသလားအထောက်အကူပြုထားသလားဆိုတာအဲ့ဒါငါစိတ်ဝင်စားတယ်မင်းသိန်ခါသည်သူ၏မေးကိုထိကိုင်လျက်ပွန်လင်းစွာရည်၍ရိုးသားစွာဖြီး ပါတယ်ကွေရ။ဟိုဘက်ကပညာကိုဒီဘက်မှာပြန်ပြီးတော့အသုံးချထားတာ။ကိုရဲ့ဇက်ကောင်တွေကအပြင်မှာတကယ်ရှိတဲ့လူတွေကိုကိုးစားပြုထားတာ။တဘာဝကြောက်အောင်လို့မို့ဇက်ကောင်တွေကိုဖေးတယ်မြညာနဲ့တွက်ချက်ပေးထားတာ။ဥပမာနှစ်မောင်ဆိုရင်ကွာ။ရာသာဘွား။ရာသာဘွားတွေရဲ့ဇယိုက်ကထက်မြက်တယ်၊တွက်လက်တယ်၊မဟုတ်ရင်မခံတတ်ဘူး။အဲစိုက်လိုက်မတက်လို့တယ်၊ဇွဲကောင်းတယ်။အဲ့ဒီသဘောမျိုးပေါ့။ဟိုဘေးထဲမှာထက်တန်းဘွားအောက်တန်းဘွားဆိုတာတော့အဲ့ဒါတော့သိမှာပေါ့အေးသိတယ်ငယ်အဲဒီပတိတို့တိုက်တို့ရာဇတို့အထွန်းတို့ကထက်တန်းဘွားအဲပုတိပင်ကမရဏအောက်တန်းဘွားအေးအဲ့ဒီလိုကောင်းတဲ့ဇက်ကောင်တွေကိုထက်တန်းဘွားနဲ့တွက်ချက်ပေးပြီးတော့မကောင်းတဲ့ဇက်ကောင်ကိုတော့အောက်တန်းသားနဲ့တွက်ချက်ပြီးတော့ပေးထားတယ်အဲ့ဒီအဖွားတွေရဲ့ဇယိုက်တိုင်းဇက်ကောင်တွေရဲ့ဇယိုက်ကိုသွင်းပေးထားတယ်အဲအပြင်မှာလည်းအဲ့လိုလူမျိုးတွေကရှိနေတော့ကိုရဇက်ကောင်တွေကတဘာဝကြတာဘာဆန့်လဲကွရနှုတ်သည်15နှစ်သားကစာ၍ကြပြာရေးပြီးယခုအသက်ထိစာပေနယ်တွင်တောက်လျှောက်ကျင်းလည်လာခဲ့သူဖြစ်သည်စာရေးဆရာပေါင်းများစွာကိုကျွန်ုပ်ခင်မင်ရင်းနှီးခဲ့ဘူးသည်ယခင်အခါကစာရေးဆရာတော်များများမှာအရင်နဲ့မကင်းငယ်ရပြီတို့ဖြစ်အောင်တော့အောင်မြင်ရပါ၏ထိတ်ဆုံးတို့လည်းရောက်ကြပါ၏သို့သောထိတ်ဆုံးတွင်ကြာကြာမနေနိုင်ကြအရဲ့ကြောင့်ဒလိန်ထိုးကအဝီစီတို့ပြန်ဆင်းသွားရသည်အောင်မြင်ရင်ကိုနှစ်ပေါင်းများစွာဆုတ်ကင်မထားနိုင်ကြပေထိုဆရာများကအရက်တော့မှစာရေးလို့ရသည်ဆိုသောသူရာမေရိယဆရာများဖြစ်ကြသည်နာမည်အရအောင်မြင်တော်လဲစီဝါရေးအရမအောင်မြင်ညာအရက်ကလေးတများများကလောင်လေးတစွာစွာနဲ့ဘဝပြက်ခါနောက်ဆုံးတွင်အသက်ပါဆုံးသွားရသူတွေကိုများစွာကြုံမှုရသည်ဗမော်ကြီးလေးတန်းနဲ့ရေးရလင်သူဆရာများအတွက်စိတ်မကောင်းယုံမှလွဲ့ပြီးကျွန်ုပ်ဘာများတတ်နိုင်မှအုံမီနည်းဟုရေးယုံသာကျွန်ုပ်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါကဘာသာရေးသမားဖြစ်သည်ကံငါးပါးကိုလုံအောင်ထိန်းထားသူဆရဏအားကောင်းသူဖြစ်သည်ဝိထုရင်းနေစဉ်အဋ္ဌထံဝင်၍တတ်တတ်လွတ်စားသည်ဝိထုမပြီးမချင်းအဋ္ဌထံဝင်ထားသည်တတ်တတ်လွတ်စားသည်ဥပမာမမင်းဖြူမှန်မှန်ပြောဝိထုရေးစဉ်ကဖျားစဉ်တွင်သာသနာပွဲထိုးထားသည်မမင်းဖြူမှန်မှန်ပြောဟုစာရေးထားသောရေချမ်းအိုးလေးလှူထားသည်အိုးရဲတွင်ဒဂွန်ကုတ်ကမူလေးဘွားများထိုးထားသည်ဝိထုမပြီးမချင်းပွဲကိုလဲလဲထိုးသွားသည်အဋ္ဌထံကိုဆက်ဆက်ဝင်သွားသည်စာရေးခြင်းကိုလည်းမပြတ်စေရပရိစိတ်ခြင်းတရားမှတ်ခြင်းတို့ကိုလည်းမပြတ်စေရသူ့ချိန်နဲ့သူခွဲကြပြီးစနစ်တကျလှုပ်သွားသည်အရက်တော့ပြီးစာရေးသောဆရာများမရှိကြတော့သောအချိန်တွင်တရားထိုင်ပြီးစာရေးသောဆရာကရှမ်းရှမ်းတောက်ဆဲအောင်မြင်မှုအုံပြင်းစေလောကီလောကုတ္တရာမိသည့်အမြင်ဖြင့်ကြည့်ကြည့်ကိုအောင်ထွန်းခေါ်မင်းသိန်ခါသည်ဆက်လက်အောင်မြင်နေမည်ဟုကျွန်ုပ်အာမခံရဲပါသည်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါနှင့်ကျွန်ုပ်မှာရေးပေါ်ရေးဘက်များဖြစ်ုံသာမကဟောပေါ်ဟောဘက်များလည်းဖြစ်ကြ၏ကျွန်ုပ်တို့သည်မြန်မာနိုင်ငံအရရမှစာပေဟောပြောပွဲများတွင်အတူတကွဟောပြောခဲ့ကြသည်မှာပွဲပေါင်းမနေတော့ပြီထို့သို့ဟောပြောခဲ့ကြရာတွင်ပွဲတိုင်းလောက်နီးနီးအဆင်ပြေခဲ့ကြပါ၏ချောမောခဲ့ကြပါ၏သို့သောလောကဤဓမ္မတာတိုင်းတပွဲမဟုတ်တပွဲတဏှာမဟုတ်တဏှာတွင်တော့လွန်စွာစိတ်ပြတ်ဖို့ကောင်းသောဖြစ်ရများနဲ့ကြုံခဲ့ရပူပါ၏က
Jaro do Javavi, and then the Sejoga, she lay me tendy. Young old and Yashi, say on the young dren, Sasurone Tama, Sapi, Hobby over the way Chimbadi. To Wedre, Sia Jagalie, Sia Minting Kaye, Geno ye, don't hoya pay tardy. To Siaria, Lama Lavamala, Doja, Jonia Raga de Mu, Horo de Mu, a Mu Muri Pidelonlu. To say, Yuma, Manigale, Geno Hoga Bibi. To Wedren, do Mount Badiu, Gonswa, Mammy Nedi. Lafeto Wenama, Kabia do Samia Yeni, though, Kabia Sia Lipiti. Dunea, Manigarea came in Bidamu, Woman Lenin Mayadi. Oh, Lama Vasia, Janorua di Saja, Lili Sada, Paita Bibi. Siaro, Luyenu Pinelu, Nasoma La Paitawa. To Wema, the Kudo, Tuja Lemihu, a Lulu Dinidi. Homaga, Saisia, Dunya. Nayoga, no come we cozy, ne? Deoga, Garunza dog, she dilemma, no bione. Nayoga, hada the ma, deoga, gambira the ma. Saisia the maga, bidin siale pity. Ha, sola ilago, canalis on yawa. Now the nearing, chain tajin there, sang amene sobi, say oma, juzu ye ga yawladi. Gabo drin, say a jalemma bar, say a mende kalemma bar. Yemondu ne, la pedu neo tela. Say on a lo the maru. Jada hinga dai maasia. Ara denga nyunzi ma shao di du nana menu lawe ne. Ara lanyong na ne siya uwen kora. Poye garo, sa garega yende gu pshin nebi. Sa yi siya gu la ju ra maho. Zi lawe yin jiong yai lu uwen kora. Nido ven pshisi, kari bebi da, jiong ya tabi da pshilu gudu kwe lai dwa wadi. He, shao di baya la. Nana meo baya la. Kasai di ne, sae siari badala hu, padu mama me, shao di badala, nana men badala ve me jadi, sabi hopio we ma, jada hinga chui adren, sae siade, shao di ne nana men a, po yu yi pa ne di. Hopio de ma, se yung kama down den, kong shi chao long sebi lo ta di, sen be dren, chao long ba wanda wai, aten shi ne di. Lo da marui, jada hinga sa down ne di, guru kwe ne tu, tabe le chio luen pa la di. Niao Salongu, Sinchia Galatan Lumiadre, Nia Cha baby. Sorry, Wesia. Genoa who Luji Kailu Mure Biaum. Kana Muaro Geno Lofuare. Geno Maloalu, who Nodio Lobalime. Say Danya the Hovasia. Biovio Tretre, say Yungama, Bia Ibia, Bian Tretwadi. Kana Mutega. Hello, Destin. Hello, Destin. 1, 2, 3, 4. 1, 2, 3, 4. Who are we now? Siai Jagui, Hobioyan, same modu jua. Tayama tabi, same drain. Same ma chalumba waima, sido rivari yonlu, hodo hodero. Same mo yalu, microphone shi yaldi tea, sido ga yonlu ma bidi, do the ambi, the job yan yon idi, genoma, ujong yon pin yan yadi, langi lido. Jojo Linga, Sapiabene, Bianji Navy. A look the Mariga, Jada Hinga, a dumb beer. Guy, Honai, my sir, Hova. A canamu, a may be the pier. Holuma, Namin in love where she did. O sir, sir, O canali yabby wong, sir. O sir, and Miss Bimlua. Hi, Shalabai. Hoy and Dalama, yes, I be. A toba di paga, braid than them, Miss Baby. Bima. Say honai my sir. Geno ma, hovio yandre, long wa, say my parovi. Geno y mesui, guang trunk on me de kale, yaw maladi. Lo the maria, jada hinga tau yen, dudu chinyen, the gari miaja, nau ja bionya, jija. Dudu bio ya the law, geno do ma, say nyen nedi. Hoya la, say my pa, work can the other loo pin nedi. Yi the abiora womaji, yi mi du so ye, geno y de belly, jojo lin de yauda shivi. Digonga, Geno Biodi the Gago, Xi Jimaho, Semoma, Geno Chaujani Jingo, Xi Jim Chitti, Xiama, a Kangwadu, Ming of Biani, Geno Lanchi Lido, Hai Shalabai, Mending Ka. Who be them yam your lins on Danire, Siamindica Yola de Dre, Genoa Hobio Jagu, Dimarime son da Bare. Lako Dimidu Machi, Semora, Kajang Yong Bian Sen Layadi, Jojo Lim Bedre, Mending Kara Tiny. Mende ka bedwin, geno tandy. He gong, the di tahu, geno ka the di belu mama soni, kanamua, se a mende ka hobyo yan, se modu juavare.
6လုံးဘဝိုင်းက OCD ပဲဒီမင်းတိတ်ခါလဲဒုက္ခတွေတွင်နေကြည့်ပြီကျွန်တော်အခုလိုလာရောက်ပြီးတော့စကားပြောဝင်ရတဲ့အတွက်ဟောဆရာခဏနေပါဦးမင်းတိတ်ခါကနှုတ်ခမ်းမွေးစုပ်ဖွားနဲ့မိုက်ခရိုဖုန်းရှိမှခက်ကြောင်ကြောင်ရက်နေတဲ့ခန္ဓာမှုကအထုပ်ပတ်တီကိုဖတ်ပြသည်ကဲဆက်ဟောနိုင်ပါဆရာကိုအောင်ထွန်းခမညာကျွန်ုပ်ကဲ့သို့ပင်ခံစားရရှာပြီစိတ်မပါလက်မပါဟောလို့သာဟောနေရတာစကားတွေကဟိုရောက်တီအောင်ကြာသန်ဟင်းကတောက်နေသူများကလည်းတတုပ်ပြီးတတုပ်အတော့မပြက်ကြစကားပြောမပြက်ကြကျွန်ုပ်ဤကြောကြောလွင်လဲကြာသန်ဟင်းကတောက်ရင်မင်းသိန်ခကြောက်ရနေသည်ကိုဟားနေပြန်သည်တော်ပါသေးရဲ့ဗျာဘေးသမားမျောလင့်ဆောင်သားနေတဲ့ဆရာချက်ကလေးရောက်လာပြန်ပြီဗျကျွန်တော်ရဲ့ဟောပြောခြင်းကိုဒီမှာပဲညီကုန်းချုပ်ပါလေဆရာကျမကျွန်ုပ်တို့ခံထားရသည်ကိုမသိသေးနှုတ်ခမ်းပွင့်တကားကနဲ့ခမ်းမာတဲ့ဝင်လာသည်ကျွန်ုပ်တို့အနာတွင်ထိုင်ဝင်မရအခမ်းနာမှုကကြကြကလေးစေမွန်တန်တပါခမရဒီဝိုင်းကဒိုးဘတ်ဒီလေသည်အဆိုသမားတယောက်ကမငူပါနဲ့လူလေးရဲ့မငူပါနဲ့လူလေးရဲ့မင်းအမေပြန်လာမှဟုဒိုးဘတ်တချင်ကိုဆိုလေသည်ဆရာကျက်ကလေးလည်းစေမော်တွင်ဦးကြောင်ကြောင်ဟဲ့ကွေးကြက်တော့ဒုက္ခရောက်တော့မှာကွာကျွန်ုပ်တို့ကဲ့သို့ပင်ဆရာကျက်လည်းထတ်တူကြုံရသည်ကျွန်ုပ်ကြောက်ကြတော့ကကြော်ကြော်လွင်ကဟာသည်မင်းသိခကြောက်ကြတော့ကြော်ကြော်လွင်နဲ့ကျွန်ုပ်နှစ်ယောက်အတူတူဟာကြသည်ဆရာကျက်ကြောက်ကြတော့မင်းသိခပါသုံးယောက်အတူဟာကြသည်ကြာသန်ဟင်းကားကအဲ့ဒီတော့မှရှေ့လာချသည်ကျွန်ုပ်တို့မှာကြာသန်ဟင်းကားတောက်ရင်ဟာနေသည်ဟာရှာလိုက်ဟုတ်ကောင်းမလားမင်းသိခကအပေါ့ဝါကိုလှန့်ကြည့်ပြီးပြောသဖြင့်ဇာကြီးဆရာတယောက်များထတ်ရောက်လာလေသလားလာရင်လဲအကောင်းသာဆရာကျက်ဒုက္ခရောက်နေရမှလွတ်မြောက်သွားမည်ဟုဝန်တာအားရကျွန်ုပ်လှည့်ကြည့်လိုက်ရာစာရေးဆရာမဟုတ်မင်းသိန်ခါဤဘေဒင်တပယ်လေးမောင်သိန်းစိုးဖြစ်နေပြီ။ဒါအားလုံးပဲဟိုကျွန်တော်တပယ်လေးလာလို့သွားလိုက်ပါအောင်မယ်။ကျွန်တော်တို့လည်းသွားလိုက်ပါအောင်မယ်။စက်ယုံအဝတွင်ကျွန်ုပ်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါသည်လွန်စွာစိတ်ပိန်သွားပုံရသောမျက်နှာဖြင့်ဘလူပွဲဤမှလည်းမသိပါဘူးကွာ။ဟုညီသည်ဟုတ်တယ်တငယ်ချင်းဟာဒီလူပွဲမျိုးတွေကလည်းကြုံအောင်ပါခုကျွန်ုပ်ကဖြည့်သိမ့်စကားပြောရသည်အတွင်းဘက်မှာပရိသတ်ရည်တမ်းမကြရဆရာကျက်ဟောနေတန်းတာကြားနေရသည်ကျက်တော့ဆက်နေနေတော့ဟဲ့ကျွန်ုပ်တို့သည်ကမောက်ကမကြုံရသောစာပေဟောပြောပွဲများအကြောင်းပြန်လဲစကားဆက်မိကြတိုင်းထိုဆက်ယုံပွဲအကြောင်းကိုမမေ့မလျော့ပြောမိကြစေကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခနဲ့ကျွန်ုပ်မှာရေးပေါ်ရေးပဲ့များဖြစ်ယုံမကဟောဘဟောဘများလည်းဖြစ်ကြသည်မြန်မာနိုင်ငံတနန်တလျအတွင်စာပေဟောပြောပွဲပေါင်းမြောက်များစွာကိုအတူတကွဟောခဲ့ကြသည်ပွဲပေါင်းမြင်များဆိုတာဇယင်းတုံမှထား၍အတိအကျမမှတ်မိတော့များတာတော့အတော်များသည်ထို့သောအတူတွဲဟောခဲ့ကြရာတွင်အစဉ်ပြေသောပွဲများရှိသလိုကတိကအောင်နှင့်အစဉ်မပြေသောပွဲများလည်းရှိခဲ့သည်တခါကပွဲတစ်ပွဲတွင်သူဟောနေကမိမိဟုမိလန့်သဖြင့်ပရိသတ်တွေထပြန်ကြသည်သူလည်းပြီးစီအောင်မဟောလိုက်ရကျွန်ုပ်မှာလုံးဝမဟောလိုက်ရပဲပွဲပြက်သွားသည်ကျွန်ုပ်တို့တွင်ကိုရေးကိုတာကိစ္စများရှိသည်တခါတည်းဟာတာဝန်ရဟောလို့သာဟောနေရသည်စိတ်ကမပါဇွမ့်မ၍ကြိတ်လိုက်ရသည်များလည်းရှိပါသည်ရည်ကျင်လျက်နှင့်ဇက်ွက်ကိုစငိုလိုက်ရတယ်လွမ်းတက်တက်ငိုချင်ရက်နဲ့ကွယ်ခိုင်းစေချက်ညီမရန်တကယ်ကြီးရပြန်တယ်ဆိုတော့ကရည်တဲ့တခြင်းကဲ့သို့ပင်ကျွန်ုပ်မှာသားမရှိမယားမရှိတကူတဲသမားဖြစ်၍သူ့လောက်ပလိဘောဓာမများသူ့မှာထိုစဉ်ကအိမ်အောင်ရှိနေသဖြင့်ပလိပေမိကိစ္စဝိသတွေများလာသည်ကိစ္စများများလူတို့ပေါင်းဖြစ်နေသည်ကျွန်ုပ်သည်အချိန်တိုင်းလုံလုံပင်ဟာသတွေပြောကဟားတိုက်နေသူဖြစ်သည်ကျွန်ုပ်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခခမကျွန်ုပ်လောက်ဟားမတိုက်နိုင်ဘေးတွင်ဟောရစာရေးရတပည့်တွေပညာပေးရအထိုင်များပြီးခားကြိုက်နေသူဖြစ်သည်မှတ်မှတ်ရရစာပေဟောပြောပွဲတစ်ခုတွင်သူဟာသတွေပြောနေသည်ကွင်းလုံးပြည့်နေသောချောင်းမြုပ်ပရိသတ်ကြီးကဝေါကနေကြီးသည်နောက်ဟာသတစ်ခုပြောပြန်သည်ချောင်းပရိသတ်ကြီးဝေါကနေကြီးပြန်သည်တပွဲလုံးကြီးနေတော်လဲကျွန်ုပ်မကြီးနိုင်သူဇွတ်တိုက်၍ဟာသပြောနေမှကျွန်ုပ်အတက်သည့်သည်သူမျက်နာကဟန်ပြုံးပြုံးထားတော်လဲသူ့ရဲ့မျက်လုံးတွေကသောကနဲ့ရည်ဝဲနေသည်မျက်နာကရှင်တော်လဲမျက်လုံးတွေကသေးနေသည်သူ့အဖြစ်ကိုပရိသတ်ကမသိသေးကြသောအကဲခတ်လေ့လာနေသောကျွန်ုပ်တယောက်သာသိသည်။ဘယ်လိုဖြစ်တာလဲ။မင်းစိတ်မပါဘဲနဲ့ဟောနေတာငါသိတယ်။
ပွဲပြီးလို့နှစ်ကိုကြားမေးကြည့်တော့ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းတင်ခတက်ပြင်းမောတလုံးကိုချသည်တို့တိန်သောအတန်းနဲ့နှစ်ကိုကြားပြန်ဖြေသည်ငါဒီလိုဟောနေတာသုံးလေးပွဲရှိပြီကွာတငယ်ချင်းကိုကျွန်ုပ်တနာသွားသည်သူခမလက်ရှိအိမ်ောင်နဲ့အစင်မပြေကတော့ကစတွေဖြစ်နေသည်ရန်ကုန်ကထွက်လာတော့လင်မယားစကားများလာသည်ရောက်ဖကနိုင်ငံသားကတင်းမောပေါ်မှာအစည်းတင်ဖြစ်ပြီးကြွယ်လွန်သည်ထိုရောက်ဖကိုသူအတော်ချစ်သည်ဤလိုအနေထားနဲ့ဟာသတွေပြောနေရသည်သူဘလို့လှုပ်ပြီးပြောနိုင်မည်နည်းသူတကယ်ပြောသောပွဲကိုလည်းကျွန်ုပ်ကြုံမှုသည်ထိုပွဲကအေယာဝတီတိုင်းကကျုံမြော်မြို့ကပွဲထိုပွဲတွင်သူရဲ့မောင်ရွှေစွန်ရဲ့မောင်မောက်ဥက္ကလာရဲ့ကျွန်တော်ရဲ့လေးယောက်ဖြစ်သည်ကျွန်ုပ်တို့မှာဟောပြောပွဲမစမီကျုံမြော်ပိုတဲ့နိုင်တရေအကြောင်းတွေပြောနေကြသည်သူကြားဘူးသောတရေအကြောင်းတရေမျိုးစုံအကြောင်းတွေကိုပြောကြသည်ပြောလိုက်ကြညီလိုက်ကြအဲ့ခံကျွေးမွေးထားသောလက်ဖက်သုပ်တွေစားလိုက်ကြငရံ့ရောက်တွေတွေလိုက်ကြရင်းနှီးချမ်းတွေတောက်လိုက်ကြတဝဝတဟဟဖြစ်နေစဉ်စာပေလုံသားအတွင်ရင်မူကျုံမြော်မြတ်တန်းရောက်လာ၍ကဲဆရာတို့ဟောပြောပွဲစတော့မယ်ဟိုဘိုးတဲ့အောင်မှာကားရောက်နေစင်စီဆိုသွားရန်လားခေါ်သည်ကျွန်ုပ်တို့မှာစာပေဟောပြောပွဲကိုမဟောခြင်းတော့တရေအကြောင်းပေါက်တက်ကြရတွေပြောနေရတာနဲ့ပင်ကြီးနဲ့နေကြပြီအဲအောင်မြတ်တန်းငါမလိုက်တော့အဲ့ကောင်သုံးကောင်ဟောလိုက်မယ်ဟာဘယ်ဖြစ်မလဲဗျဆရာကွေးကိုပြေးတက်ကမျောနေပြီတို့လည်းမဟောခြင်းတော့ဘူးကွာအချင်းချင်းဟောနေရတာနဲ့ပဲကြီးနဲ့နေမြတ်တန်းကငုံမဲမဲဖြစ်စဉ်ကျွန်ုပ်တို့ကားပေါ်သို့တက်လိုက်ခဲ့ကြသည်တရေအကြောင်းကစင်မော်တိအချိန်မတတ်နိုင်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းတိန်ခါ၏ဟောပြောချက်ထဲတွင်တရေအကြောင်းတွင်အတော်ပါသွား၏ဗရိတ်အုပ်လိုက်နိုင်ကြလို့မအုပ်နိုင်လင်ထိုညကဟောပြောပွဲမှာကျွန်ုပ်တို့ဘဝတွင်မိမရနိုင်အောင်ပျော်ခဲ့ရသောပွဲဖြစ်ပါသည်ကိုညံကုန်းပွဲကြတော့တစ်မျိုးထိုပွဲတွင်သူရဲ့မောင်ရွှေစွန်ရဲ့ကျွန်ုပ်ရဲ့တငယ်ရင်းသုံးယောက်သူရောကျွန်တော်ပါအရက်သေးသာမတော့တော့လဲမောင်ရွှေစွန်ကတော့တောက်သည်မောင်ရွှေစွန်မူပြီးရစ်လင်သူ့ကိုအမြဲနိုင်တတ်သည်ဟဲ့အောင်ထွန်းမင်းအကြောတက်လို့အနည်းနိခါနဲ့ကြောင်းလေးငါထက်ဟောမှာနော်ထိုစဉ်ကကိုအောင်ထွန်းမှာအညောင်းဘရင်အကြောပြည့်စည်ကြီးပေါ်ရောက်နေသည်မောင်ရွှေစွန်သည်မူးမူးနဲ့တကယ်ထက်ဟောသည်ကိုညံကုန်းပရိသတ်ကဟာသားလို့သည်ထင်ပြီးရှိကြသည်ကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါကိုဓနုပြူမှပရိသတ်များမြင်ဘူးစေခြင်းသည်ဟောတာတွေကြားဘူးစေခြင်းသည်ဓနုပြူဟောပြောပွဲသို့ကျွန်ုပ်ခေါ်သွားဘူးသည်ထိုပွဲကလည်းဒိတ်ဒိတ်ကျဲပွဲဟောပြောသူတွေကလည်းတကယ်အဟောကောင်းအပြောကောင်းတွေလယ်ရင်းသားစော့ချက်ရွှေကူမင်းနှင်းမင်းသိန်ခါကျွန်ုပ်မှာဒေသခံဖြစ်၍ပနာမမိတ်ဆက်စကားများသာရှေ့ဆုံးမှထွက်ပြောပေးပြီးသူတို့သုံးယောက်ကိုလှုပ်ပေးလိုက်သည်ငယ်ရင်တို့မိုးလင်းရင်လင်းမသေးအားရပါရတာဟောဓနုပြူပိသက်ကအမာခံပိသက်ရကွာမိုးလင်းရဟောရင်မိုးလင်းထီနားထောင်ပါသူတို့စိတ်တိုင်းကြအားရပါရဟောကြသည်သုံးယောက်တယောက်တစ်မျိုးစီအပြိုင်ကောင်းကြသောပွဲဖြစ်သည်ညနှစ်ချက်ဒီမှပွဲပြီးသည်ဓနုပြူပိသက်ကကျေနပ်သွားသည်မျိုးကကျေနပ်သည်ဆိုတော့ခေါ်ပင့်လာရသောကျွန်ုပ်လည်းဝမ်းသာရသည်ဓနုပြူပွဲအပြည့်တွင်စကားကြီးပွဲသို့ဆက်သည်စကားကြီးပွဲလည်းအောင်မြင်သည်ထိုပွဲအပြန်ခီးတွင်တဲထိတ်ရင်ဖို့စရာအဖြစ်လေးတစ်ခုနဲ့ကြုံရသည်ထိုသင်ကတရားကြီးတွေမတီဆောက်ရသည်သွားရည်လာရည်အလွန်ဒုက္ခများသည်ဓနုပြူကရန်ကုန်အပြန်ညောင်တုံးတွင်ဇက်ကူးရသည်အင်းစိန်တွင်ဂရုကူးရသည်အင်းစိန်တစ်ဖက်ကန်းတွင်ဂရုကူးရန်အဆင့်တွင်မေနှင်းချေချော်သွားသည်ကျွန်ုပ်နှင့်လယ်တွင်သားတို့အံ့အားတင့်နေသည်ကိုအောင်ထွန်းကရေဇက်သို့ပြေးဆင်းသွားသည်မေနှင်းကဘာမှမဖြစ်ကိုအောင်ထွန်းကရည်ရဲသူဆင်းမိဟန်ပြင်းနေသဖြင့်ဟဲ့ကောင်ဟဲ့ကောင်မင်းကရေကူးတတ်လို့လားကျွန်ုပ်ကလှန့်អော်လိုက်မှသူတတိယသွားသည်ဆက်မစင်းတော့တတိမေပြီးဆက်စင်းသွားလျင်မင်းနှင်းကိုမကယ်ရပဲသူ့ကိုကဲနေရမည်ဟောပြောပွဲအကြောင်းတွေပြန်ရည်တိုင်းယခုပြန်ကြုံနေရတယ်လို့ပူပူနွေးနွေးခံစားရသည်ကျွန်ုပ်မှာဤစာမူကိုရင်းနေချိန်ထိဟောပြောပွဲတွေဒရမန်းရန်အဆက်မပြတ်ဟောနေရသည်သူဟာဟောပြောပွဲမထွက်တာအတော်ကြာပြီမော်ဝီတွင်အထိုင်ကြနေပြီ။ကျွန်ုပ်မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခအကြောင်းကိုကျွန်ုပ်ရေးလာခဲ့ဒီမှာလာပေါင်းအတန်ကြာခဲ့ပြီ။သူဤဘဝခီးမှစာပေအတွေ့အကြုံများကိုဟောပြောပွဲအကြောင်းများနဲ့အနာတက်ပေးလိုက်ပါသည်။ဤတွင်၍မင်းသိန်ခနှင့်ကာမတကာကျွန်ုပ်၏အခန်းဆက်ဆောင်မကြီးပြီးဆုံးခြင်းသို့ရောက်ပြီးအောင်ကြီးအောင်ကြီးအောင်ကြီးတပ်ပေတတ်တာကာမတကာ
တောက်ကြစာတောင်းအမှတ်453မေလ2000တခုနှစ်အမှတ်454ဇွန်လ2000တခုနှစ်အမှတ်455ဇူလိုင်လ2000တခုနှစ်အမှတ်456ဩဂုတ်လ2000တခုနှစ်အမှတ်459စက်တင်ဘာလ2000တခုနှစ်အမှတ်458အောက်တိုဘာလ2000တခုနှစ်အမှတ်459နိုဝင်ဘာလ2000တခုနှစ်အမှတ်460ဒီဇင်ဘာလ2000တခုနှစ်အမှတ်461ဇန်နဝါရီလ2000နှစ်ခုနှစ်အမှတ်463မတ်လ2000နှစ်ခုနှစ်ဗီဒီယိုလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့အတွက်မိတ်ဆွေများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ